ကျွန်တော်လာစကိုရနေ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့60နှစ်မြောက်မွေးနေ့မှာညူဒယ်လီရှိမြန်မာအရေးလှုပ်ရှားသူတွေဟာအင်တာနက်ရှင်နယ်ယူဆန်တာနဲ့ဂန္ဒီဘစ်ဖောင်ဒေးရှင်းတို့မှာတနင်္လာခွဲပြီးကျင်းပခဲ့တာကိုတွေ့ရပါတယ် By your own determined passive resistance, you encourage the finding of a peaceful, non-violent way for forces of freedom, truth, and democracy. Dong San Suu Kyi nei jie jiu jia kan ya de due wan ne sai ma gao phit mi jiao jian jian mo mo nei jie jiu ga lu miao ba zi lu su dong jit da po ta ba jiao ne dong san suu kyi ye a jia ma phat de lan zin ne phi nei mu au ga lu miao yi tia ya mya da yi due jia kan de zoe tat ti swan a rui gu chi chu pyo so lai bi myama pi du pi da rui a long ta ya wa pyo bo ti bet phong daw ji de lai la ma ye taw win law gu tu ye ko de le ga pyan le phat pya twa da phit ba de di khan na rui ma တိုင်းသာရိုးရာအဆိုကတွေပါဝင်ပြီးအိန္ဒိယလွတ်တော်အမတ်တွေနိုင်ငံရေးပါတီခေါင်းဆောင်တွေပါဝင်တက်ရောက်ခဲ့ကြပါတယ်အိန္ဒိယအဆိုရကိုအပြင်ကနေထောက်ခံထားတဲ့ပါတီတွေကတစ်ခုဖြစ်တဲ့ CPI Aung San Suu Kyi ya, Bujo Aung San ye, Ata ya de Tamil le pitalo. India naingan ne Nipon naingan go, tan ma phi yauk chi ga de Myama thai dan myo thami Talking Ji ye Tamil le phit ba de. Da jaw Myama pi thu re ye Democracy ye lou sha mu ne, Aung San Suu Kyi u saung ne, lou sha mu re bo, jama ro ye thauk khan a pe mu ha le, ngalong da re ga ni la da phit de lo. CPI ko de le Amarjit ko pyo da da phit ba de. နိုင်ငံရဲ့ပတ်သက်တဲ့နိုင်ငံရေးအစီအစဉ်တွေနိုင်ငံရေးအခြေအနေတွေပြောပြတယ်။နောက်ဒေါ်ဆန်းစုကြည်နောက်ဆုံးအခြေအနေကိုပြောပြတာရှိတယ်။ဒီအိန္ဒိယပြည်သူတွေအနေနဲ့မြန်မာပြည်ရဲ့အကြောင်းပို့ပြီးတော့သိလာခြင်းရတယ်ဖြစ်ပြီးမြန်မာဒီမိုကရေစီရေးနဲ့ဒေါ်ဆန်းစုကြည်ကိုပို့ပြီးတော့ထောက်ခံမှုရရှိစေဖို့ယူရပြီးတော့မှဒီလိုခန်းနာကျင်းပတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်လွတ်မြောက်
Burmese စနစ်တို့ကူးပြောင်းရေးအတွက်အိန္ဒိယအစိုးရကိုတိုက်တွန်းလှုံ့ဆော်နေတဲ့အဖွဲ့ဖြစ်တဲ့အိန္ဒိယလွှတ်တော်အမတ်များဖိုရမ်မှာမစ္စတာရှရတ်ဂျိုရှိကတော့ We have come here to wish her a happy birthday. It's because of that personal contact, of that personal sentiment that we are...မွေးနေ့ပွဲတိုင်းဟာပျော်ပွဲရှင်ပွဲတရဖြစ်ပေမဲ့အခုအိန္ဒိယမှာကျင်းပတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အသက်62နှစ်မြောက်မွေးနေ့ဟာငြိမ်းချမ်းရေးအတွက်ဖြစ်ပါတယ်လို့မစ္စတာရှရတ်ဂျိုရှိကပြောသားတာဖြစ်ပါတယ်။ဒေသတွင်းနိုင်ငံရေးအခြေအနေကိုအကြောင်းပြပြီးအိန္ဒိယအစိုးရဟာလွန်ခဲ့တဲ့နှစ်အနည်းငယ်ကစလို့မြန်မာစစ်အစိုးရနဲ့ရင်းရင်းနှီးနှီးဆက်ဆံနေလာခဲ့ပေမဲ့တစ်ဖက်ကလည်းဒီမိုကရေစီစနစ်ထွန်းကားလာဖို့စိတ်ဓာတ်ရေးရာထောက်ခံမှုတွေရှိပါတယ်။အိန္ဒိယနိုင်ငံအာဏာရအစိုးရရဲ့နိုင်ငံရေးပါတီဖြစ်တဲ့ကွန်ဂရက်အတိုက်ခံပါတီကြီးဖြစ်တဲ့ BJP တို့အပြင်လောဝဲပါတီတွေဖြစ်တဲ့ CPI, RFP, All India Forward Bloc တို့ကလည်းဒုဗိုင်းငြိမ်းချမ်းရေးဆုချင်ဒေါ်အောင်ဆန်းစုကြည်လွတ်မြောက်ဖို့နဲ့မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ထွန်းကားဖို့တောင်းဆိုခဲ့ကြတာကိုတွေ့ရပါတယ်